ရွှေရောင်ဆွဲကြီးတွေမြင်းကြီးရဲ့လက်သေးကြီးတွေစင်းစင်းဝါးဝါးစိုက်ကြည့်နေတဲ့မျက်လုံးကြီးတွေနဲ့တင်မလီခွေထိုင်နေတဲ့ဒီနှက်ရုပ်ထုမဲမဲကြီးဟာလူသွားလူလာများတဲ့ဘန်ကောက်မြို့လေကောင်မှာရုတ်တရက်ပေါ်ပေါက်လာခဲ့ပါတယ်။ကြမ်းတမ်းခတ်ထန်တဲ့တွင်မြင်ပုံစံနဲ့ဒီနှက်ရုပ်ထုကြီးကဘလို့မှနှက်ကောင်းနှက်မြက်မဟုတ်နိုင်ဘူးဆိုတာအလွယ်တကူကောက်ချက်ချနိုင်ပါတယ်။ဒါပေမဲ့ထူးထူးဆန်းဆန်းဆိုရင်ဘာပဲဖြစ်ဖြစ်ကိုးကွယ်တတ်ကြတဲ့ထိုင်းနိုင်ငံမှာတော့မကြခင်မှာပဲဒီရုပ်ကြီးကိုလူတွေကပူစော်ပတ်တာလာကြပါတယ်။ဒီနှက်ရုပ်ကြီးကကံကောင်းခြင်းတွေကိုယူဆောင်တတ်တယ်။ပူဇော်ဆုတောင်းရင်ဆုတောင်းပြည့်တယ်။အထူးသဖြင့်စီးပွားရေးကိစ္စတွေ၊လုံခြုံရေးကိစ္စတွေမှာအကျိုးထူးပေးတတ်တယ်လို့ယုံကြည်ထားကြပါတယ်။ဒီရုပ်ကြီးကထိုင်းသတင်းအနေနဲ့ဆိုရှယ်မီဒီယာတွေကြားမှာတော်တော်လေးနာမည်ကြီးခဲ့ပါတယ်။ထိုင်းလူမျိုးနှက်ကူးကွယ်မှုရှုပ်ထွေးလာတဲ့နိုင်ငံမှာဒီနှက်ရုပ်ကြီးကိုပူဇော်ကူးကွယ်ကြတာသိပ်မထူးဆန်းပေမဲ့ဒီရုပ်ကြီးရဲ့နောက်ကွယ်ကအကြောင်းအရာတွေကတော့ထင်ထားသလောက်မယိုးရှင်းလာပါဘူး။ဒီတခါတော့ဒီရုပ်တုကြီးအကြောင်းနဲ့ထိုင်းနိုင်ငံကထူးထူးဆန်းဆန်းကိုးကွယ်ခြင်းဒလိတွေအကြောင်းကိုတင်ဆက်ပေးဖို့ပြင်ဆင်ထားပါတယ်။ဒီလိုထူးထူးဆန်းဆန်းကိုးကွယ်မှုတွေရဲ့နောက်ွယ်ကလှစ်ဝက်ချက်တွေကိုလည်းဒီဗီဒီယိုထဲမှာပြောပြပေးသွားမှာဖြစ်လို့အဆုံးထိကြည့်စေချင်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ True Kain Go လို့အမည်ရတဲ့ဒီရုပ်တုကြီးဟာအမြင့်5မီတာရှိပြီးထူးခြားပြီးကြောက်စရာကောင်းတဲ့တွင်ပြင်ပုံစံရှိပါတယ်။ဒီရုပ်တုကြီးကိုဘန်ကောက်မြို့ကကျယ်လေးပွင့်အဆင့်ရှိတဲ့ဘဇာဟိုတယ်ပြင်ပတ်မှာဩဂတ်စ်လလာဆန်းပိုင်းလောက်ကအထိုင်ချလိုက်ပြီးတဲ့နောက်ပူဇော်ကိုးကွယ်သူတွေတစတစများပြားလာပါတယ်။ထိုင်းရုပ်တံလိုင်းတွေအွန်လိုင်းပလက်ဖောင်းတွေပေါ်မှာလည်းဒီသတင်းကအချိန်တော်ကြာနေရာယူသွားခဲ့ပါတယ်။ဒီရုပ်ကြီးဘလို့နာမည်ကြီးသွားတယ်လဲဆိုတာဆက်ပြောပြခြင်းပါတယ်။ဒီရုပ်ကြီးကိုဘန်ကောက်မြို့ကဘဇာဟိုတယ်ပြင်ပတ်မှာထားဖို့ဆိုပြီးတော့ရချဘူရီကနေတည်ဆောင်လာခဲ့ပါတယ်။ဒါပေမဲ့လမ်းမှာလူကူတရားနဲ့ညှိပြီးတော့အယုတ်ကခေါင်းမလွတ်လို့ဆိုပြီးတယ်မရဖြစ်ခဲ့ပါတယ်။အယုတ်ကိုတည်ဆောင်လာကြတဲ့သူတွေကလည်းသူတို့တယ်မလာခင်ကတည်းကဒီတရားရဲ့အမြင့်နဲ့တိုင်းတာပြီးသားလို့ဆိုပါတယ်။ဒါပေမဲ့တကယ်တမ်းတယ်လာတဲ့အခါမှာတော့အယုတ်ကခေါင်းမလွတ်လို့ဆိုပြီးဆက်သွားလို့မရဖြစ်ခဲ့ပါတယ်။အဲ့ဒါနဲ့ပဲမြို့လေကောင်တဲ့တယ်မှာဒီရုပ်ကြီးကတော်တော်ကြောင်တောင်းတင်သွားခဲ့ပါတယ်။ဒါကိုပဲဒီရုပ်ကြီးကအစွမ်းပြတယ်ဆိုပြီးတချို့တွေကလည်းအစွတ်ယုံကြည်ခဲ့ကြပါတယ်။နောက်ပိုင်းတော့ကားဘိုင်းတွေလေလျှော့ပြီးအယုတ်ကိုတယ်လို့ရသွားခဲ့ပါတယ်။ဒီလိုနဲ့သူတို့ထားခြင်းနဲ့ဟိုတယ်ရှိကိုစိုက်စိုက်မြဲမြဲရောက်ရှိသွားခဲ့ပါတယ်။အဲ့ဒီမှာပဲပြဿနာကဆလာခဲ့ပါတယ်။ဒီရုပ်ကြီးတဲ့ကိုနှက်ကောင်းနှက်မြက်တွေရဲ့ဝိညာဉ်တွေပင့်ဖိတ်မယ်ဆိုပြီးအစားအသောက်ကြော်ပွဲတွေနဲ့ပူဇော်ပတ်တာကြပါတယ်။အဲ့ဒီအချိန်မှာပဲရုပ်တရက်ဆိုသလိုမိုးတက်လေးပင်တွေကြာရောက်လာပြီးတော့သူတို့ရဲ့ပူဇော်ပတ်တဲ့ပွဲကြီးလည်းပျက်စီးသွားခဲ့ရပါတယ်။ဒီဖြစ်ပျက်ကိုကြည့်ပြီးတော့ချီညိုသူတွေကလည်းဒါနဲ့ဆွမ်းပြတာဆိုပြီးယုံကြည်သွားကြပါတယ်။တချို့ကတော့ဒါဟာတိုက်ဆိုင်မှုတသက်လို့ဆိုကြပါတယ်။ဘလို့ပဲဖြစ်ပါစေအဲ့ဒီဟိုတယ်ကြီးရှိကိုဒီရုပ်ကြီးဆက်ရောက်ခြင်းကစပြီးပူဇော်ကိုးကွယ်သူတွေတစားတစားများပြားလာခဲ့ပါတယ်။လူအများစုကတော့ထိပေါက်ဖို့နဲ့စီးပွားရေးလုပ်ငန်းတွေအဆင်ပြေဖို့လာရောက်ဆူတောင်းကြတာဖြစ်ပါတယ်။အဲ့ဒီလိုဆူတောင်းကြသူတွေထဲမှာတိုက်တိုက်ဆိုင်ဆိုင်ထိပေါက်သူတွေလည်းရှိကြတော့ယုံကြည်မှုတွေကပုံမူခိုင်မာလာခဲ့ကြပါတယ်။ဒီရုပ်ကြီးမှာအစွမ်းနေရှိနေတယ်အယုတ်ကြီးမှာနှက်ကောင်းနှက်မြက်တွေကင်းအောင်နေတယ်လို့ယူဆယုံကြည်ကြတာပါဒါပေမဲ့ဒီရုပ်ကြီးကိုလက်မခံနိုင်ကြသူတွေလည်းရှိပါတယ်ဒီရုပ်ကြီးကဗုဒ္ဓဘာသာကျမ်းဂန်တွေထဲမှာလည်းမပါဘာသာရေးအရာလည်းစီလျော်မှုမရှိတာကြောင့်ဒီရုပ်ကြီးကိုဆန့်ကျင်ကြပါတယ်မြို့လေကောင်ကနေဖယ်ရှားပေးဖို့အစိုးရကိုတောင်းဆိုတဲ့အထိဖြစ်လာခဲ့ပါတယ်အဆိုအဝါဆုံးကတော့ဒီရုပ်ကြီးကိုကိုးကွယ်ကြသူတွေကမွေးကင်းစအရွယ်တရိတ်ဆန်လေးတွေကိုရစ်ပူဇော်ဖို့အထိအကြံပြုလာကြတဲ့အတွက်တိချစ်သူတွေဂျားထဲမှာလည်းကန့်ကွက်တန်နေတဲ့အတော်လေးကြက်ထသွားခဲ့ပါတယ်တချို့ကတော့ဒီရုပ်တုကြီးကိုချမ်းသာကြွယ်ဝမှုရဲ့နတ်ဘုရားလို့တင်စားကြပါတယ်ထီပေါက်ဖို့ပတ်စံအမြောက်များဝင်မှုလာရောက်ဆူတောင်းကြပါတယ်လက်မခံသူတွေကတော့နှက်လည်းမဟုတ်ဖျားလည်းမဟုတ်ပဲဘာကြောင့်ကိုးကွယ်နေကြတာလဲဆိုပြီးမေးခွန်းထုတ်ကြပါတယ်ပြီးတော့ဒီရုပ်ကြီးရဲ့တမန်ကြောင်းကလည်းရေရာမရှိလာပါဘူးရှိတုံကတကယ်ရှိခဲ့ဘူးတဲ့နတ်ဆရာကြီးခရူကန်ကောဖြစ်တယ်လို့ဆိုကြပါတယ်။သူကကမ္ဘောဒီးယားဘက်ကနေလာပြီးခမာဘာသာကိုတတ်ဝင်ယုံကြည်သူဖြစ်တယ်လို့ဆိုပါတယ်။ခမာတွေကအောက်လန်းပညာတွေနဲ့ပတ်သက်ပြီးတော်တော်လေးနာမည်ကြီးပါတယ်။ဒီယုတ်ကြီးကအောက်လန်းပညာနဲ့လည်းဆက်ဆက်နိုင်ပါတယ်။ဘာပဲဖြစ်ဖြစ်ဒီယုတ်ကြီးရဲ့အကြောင်းကိုဘယ်သူမှတိတိကျကျမပြောနိုင်ကြပါဘူး။ဒီယုတ်ကြီးအကြောင်းကိုအဲ့ဒီဟိုတယ်ပိုင်ရှင်ကတော့ဂါဂနာနာမပြောနိုင်ပါဘူး။တကယ်တော့ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံမှာနှက်ကိုကွယ်မှုတွေကတဖြည်းဖြည်းမြင့်တက်လာသလိုထူးထူးဆန်းဆန်းနှက်တွေကလည်းတစားတစားများပြားလာခဲ့ပါတယ်။လူအများစုကတော့အဲ့ဒီနှက်တွေကဂျားဝင်ဆောင်ရွက်ပြီးတဲ့ကံကောင်းအောင်လုပ်ပြီးတဲ့ဆိုတဲ့ယုံကြည်မှုတွေနဲ့နှက်တွေကိုပူဇော်ပတ်သနေကြတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာကိုးကွယ်ကြတဲ့နှက်ကြီးနှက်ငယ်များစွာရှိကြပါတယ်။သူတို့ကိုးကွယ်တဲ့နှက်အမျိုးအစားပေါင်းကမြန်မာနိုင်ငံထက်ပိုများပါတယ်။တခါတလေနှက်မဟုတ်တဲ့သစီသရဲတွေကိုလည်းကိုးကွယ်တတ်ကြပါတယ်။ဘာပဲဖြစ်ဖြစ်ဒီရုပ်ကြီးကချီချီမြင့်မြင့်မရှိလာပေမဲ့အဲ့ဒီဟိုတယ်ကတော့တော်တော်လေးအလုပ်ဖြစ်သွားခဲ့ပါတယ်။လပိုင်းအတွင်းမှာပဲဟိုတယ်လုပ်ငန်းတွေအောင်မြင်သွားခဲ့ပါတယ်။ဒ
ထိုင်းနိုင်ငံကလုပ်ငန်းရှင်တအူးကလည်းသူ့ကော်ဖီဆိုင်မြေကွက်လက်မှာတင့်ငုတ်တို့နှစ်ဖျားမှာဖိဆောင်ကိုနေရာပေးထားတဲ့အတွက်ဆိုင်ကအတော်လေးရောင်းဟာကောင်းပြီးအဆင်ပြေခဲ့ပါတယ်။နေ့တွေကတခြားသူတွေကိုတကယ်မဆသလားမမဆသလားတဲ့မပြောနိုင်ပေမဲ့စီးပွားရေးသမားတွေကတော့အဆင်ပြေနေခဲ့ပါတယ်။ ဒီဗီဒီယိုနဲ့ပတ်သက်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ချက်ကလေးတွေကိုလည်းအောက်ကကောမန့်မှာမျှဝေပေးခဲ့ကြပါအောင်။ကျွန်တော်ကလူကြီးမင်းတို့ရဲ့မှတ်ချက်ကလေးတွေကိုတစ်ခုချင်းစီကအစာတလေးတစားဖတ်ရှုပေးပြီးအခါအားလျော်စွာပြန်ကြားပေးလေးရှိပါတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။